အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ကိုရလင်းစုသတိစတာဖြစ်ပါတယ်ဒီနေ့တော့ကျွန်တော်ဘာလေးလုပ်ပြမှာလဲဆိုတော့ရမှုစင်နီးပေါ့နော်ကျွန်တော်တို့ရမှုအလန်းရမှုလေးစင်နီးပေါ့နော်တရုတ်ဝင်းလေးမှာရမှုစင်နီးပါဆိုင်ကဝက်ရှော့ပညာလေ့လာနေတဲ့ညီကိုမိတ်ဆွေတွေနဲ့အခုမှစပြီးတော့နော်လေ့လာနေတဲ့ညီကိုမိတ်ဆွေတွေနဲ့တချို့တော့မတီးသေးတဲ့ဝက်ရှော့ဆရာများတော့ပေါ့နော်တို့ရည်ရွယ်ပြီ
ပြီးတော့မှာဒီမှာအပြာရောင်တချို့အပြာရောင်တချောင်းရဲ့အညိုရောင်တချောင်းရဲ့ကြံမယ်အဲဒီခါလေးကျတော့ဒီကောင်ကလိန်မော်ရောင်နဲ့လာတတ်ပါတယ်ဒါကြောင့်မို့ဒါဒီကောင်ကတော့အညိုရောင်အပြာရောင်ဒီကျိုးနှစ်ချောင်းဒီကျိုးနှစ်ချောင်းကိုတက်စင်တဲ့နေရာမှာဒီမှာတကယ်လို့မိမိအနေနဲ့ကဒီကျိုးတွေကိုမတက်စင်ဘူးအရောင်တွေကိုလည်းမှတ်ထားတယ်အရောင်တွေမှတ်ထားတာကလည်းအမေ့သွားတယ်ဒါမှမဟုတ်လို့အရောင်တွေတော
นะสักกันตรงสักกันวินเจนเราไปทุบพี่เด้ดีจูรอยาอีอป้องทุบพี่เด้จูรอจนเราดิมาเนาะจูบ่เผ็ดกองอูสตั๊กกระตอกจูเนี่ยเราชิ้นเสร็จไล่พี่ตัวรอสตั๊กคลุ่นให้พี่เด้ตะบอมอยู่บ่เนาะสตั๊กคลุ่นให้ได้คาจายเราก็มอเตอร์เลวาพี่รอสแตนลุ้ยลงเราไปตู้อ้อต้มอยู่เด้ด้วยโหพี่มาดูสิมาลุ้ยว่าบ่พี่บ่เนาะ
ဒီကျိုးကိုတွဲထားမှသာသူကဆက်နိုးပါလိမ့်မယ်ဒီကျိုးကိုတွဲထားပါလိမ့်မှာဒီကျိုးကိုတွဲမှစတက်မော်တာလေးမယ်ဒီကျိုးကိုတွဲထားမှကျွန်တော်တို့ဒါစတက်ရပါလိမ့်မယ်ဟိုဆိုင်ကင်နိုးပါလိမ့်မယ်ပေါ့နော်တခြားမီးတွေဟွန်းတွေအဲနော်ခီယာမီးတွေလင်းမယ်ဒီကျိုးကိုတွဲထားမှသာအခုကျွန်တော်တို့ဒါပိတ်လိုက်ပြီဟုတ်ပြီဒါကတော့ Facebook Messenger ကနေဖြစ်စေဖုန်းဆက်ပြီးတော့ဖြစ်စေကျွန်တော်ကိုမေးနိုင်ပါတယ်ကျွန်တော်ရှင်းပြပေးပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ